ကဲဟုတ်ပြီဒါဆိုလို့ရှိရင်ဆရာတို့ session 5မှာဆိုလို့ရှိရင် structure cable ကြောင်းဆရာတို့ဆက်လက်ပြီးတော့ရှင်းလင်းပို့ချပေးတော့မှာဖြစ်ပါတယ်။ဟုတ်ပြီ cable installation ဘိုင်းနေပြီးပြီ။ဟောတကယ်တမ်းဆိုလို့ရှိရင်တော့ဆရာတို့ network တစ်ခုမှာဆိုလို့ရှိရင်မိမိ network ရဲ့အကြီးသေးပေါ်မူတည်ပြီးတော့ရှုပ်ထွေးတဲ့ cable ဒီဟာဖြစ်ပေါ်လာမှာဖြစ်เนาะတွေ့ရမှာပါ။အဲ့တော့ဟုတ်ပြီအဲ့ဒီcable တွေကိုဆရာကတွေ့တန်းဖို့ ਆ လေစဉ်းစားရမယ် structure အပိုင်းပေါ့နော် structure cable အပိုင်းအဲ့တော့အဲ့လိုတွေ့တန်းတဲ့ခါမှာဆိုလို့ရှိရင်ဆရာတို့ဒီ bearing တစ်ခုအတွင်းလား bearing တစ်ခုနဲ့တစ်ခုเนาะလားအဲ့ bearing တစ်ခုအတွင်းမှာပဲ ron တွေခွဲထားမယ်ရှိတယ်အဲ့မှာသုံးတဲ့ wash station တွေရှိ wash station ချင်းချင်းเนาะအဲ့ wash station အမှာသုံးဆွဲမဲ့ device တွေနော် switch တွေ router တွေဒါတွေကိုချိတ်ဆက်ဖို့တဲ့ network cable တွေတွေ့တန်းတဲ့အပိုင်းတွေဆိုတော့ရှိလာပါပြီနော်အဲ့ဒီတွေစနစ်ကျတည်တတ်မှုရှိတယ်နိုင်ငံတကာစံသတ်မှတ်ထားတဲ့ဆိုတော့ structure cable တွေပိုင်းမှာဆိုရင်တော့ဆိုတော့ equipment run ရှိရမယ် cable တွေ့တန်းတဲ့ cable horizontal cable ရှိရမယ်တကယ်အလုပ်လုပ်တဲ့ဟလာတကယ်ချိတ်ဆက်မဲ့ wash station တွေ wash area ဒီသုံးပိုင်းရှိရပါတယ်အဲ့တော့ cable တွေကိုဆရာတို့ဘာလဲဆိုရင်ပုံမှန်အားဖြင့်ဆိုရင်တနည်းအားတနည်းအားသွားလိုက်တာမှာ horizontal အတိုင်းပဲဆရာတို့သွားကြတယ်နော်တချို့ဆိုရင်ကြမ်းမြင်ရနေသွားကြတယ်တချို့ဆိုရင်အပေါ်စီလင်ရနေသွားကြပါတယ်နော်စသည်ဖြင့် horizontal သွားကြတယ်မိမိလိုချင်တဲ့ web pc ရောက်ပြီဆိုတာမှာသူ့ကို vertical line အနည်းငယ်ပြန်တက်တယ်ပေါ့နော်အများစုကတနည်းအားတနည်းအားကိုသွားလာက horizontal ပဲသွားကြလို့ရှိကြပါတယ်နော်အဲ့ဒါကို horizontal cable တွေပါအဲ့တော့အလုံးလုံးမဲ့နေရာတွေဒီဆရာကဘျောက်တော့ဖြစ်ပါတယ်ဒီခန်းဟိုခန်းဟိုနေရာဒီနေရာစသည်ဖြင့် what area တွေကတော့မျိုးစုံဖြစ်နိုင်ပါဒါပေမဲ့အဲ့ဒီမတူညီတဲ့ what area တွေမှာရှိတဲ့ end device တွေအားလုံးကိုဟလာဘိုးထိန်းချုပ်ပေးမဲ့ central device switch တွေ hub တွေ router တွေဒါတွေအားလုံးကိုတော့ဆရာကပြန်လည်ထားလို့မရပါဘူးဆရာကဒီ central အခန်းတစ်ခန်းထဲမှာပေါ့နော်ဟလာဆရာကထားအဲ့ဒါကိုဆရာက equipment room လို့ခေါ်ပါတယ်အဲ့ဒီ equipment room တခံပြီးတန်ထားပြီအဲ့ဒီ equipment room ထဲမှာပဲဒီ end device တွေကိုချိတ်ဆက်ပေးမယ်ဟလာ switch တွေ router တွေ hub တွေအကုန်လုံးကိုထားမယ်ပြီးရင် web area နေရာတွေကိုအဲ့ဒီ switch hub ကနေပြီး horizontal cable နဲ့ဆက်သွားတွေ့တမ်းမယ်နောက်ဒီလိုပုံစံမျိုးပေါ့နောက်ဒီမှာဆိုရင်ခန်းထဲမှာတော့အလုံးလုံးပဲ web area တွေ station တွေရှိမယ်ဒါမှမဟုတ်တခြားခန်းတွေပြောက်တော့ရှိနိုင်ပါတယ်နော်အဲ့ဒါတွေကိုဆက်သွားဆိုရင် horizontal cable တွေ့တမ်းပါမယ်ဒါဒီမှာဆိုတော့ ceiling ကနေတွေ့တမ်းထားတယ်ပေါ့နော်လာပြီးပြီဆိုမှာ web area ရောက်ပြီဆိုမှာအဲ့ဒီ station ကိုဆရာတို့ကဒါဒီမှာဆိုရင် vertical သွားတယ်အဓိကအဝေး highway သွားတာကတော့ horizontal cable line နဲ့သွားတယ်အဲ့တော့အဲ့ဒီဟာဒီအားလုံးကိုဆရာပြောလဲဆိုရင်လာပြီးပေါင်းစုံမဲ့နေရာ central device ပေါ့နော်ခုနကပြောတဲ့ hub တွေ switch တွေ router တွေသူ့ကိုသူတို့တွေကိုတော့တိတက်တခန်းထဲမှာတတိတသန်းနဲ့စုဝေးပြီးတော့ equipment rooms နေတယ်ခုလိုမျိုးထားပါတယ်နော်ဒါနိုင်ငံတကာရဲ့ standard ပါဟုတ်ပြီအဲ့ဒီကမှဆရာ equipment room ဆိုတာဘာလဲဆိုတာအသေးစိတ် session ပြမယ်ဆိုရင် equipment room ဆိုတာခုနကပြောတဲ့ဆရာတို့ဒီstar topology ပေါ့နော် star topology မှာ central device တွေထားတဲ့နေရာပါနော်သူတို့ကဘာလဲဆိုလို့ရှိရင်အလုံးလုံးမဲ့နေရာကနေပြီး horizontal သူတို့ကနေတစ်စိ horizontal တွေပြေးပြီးမှလိုချင်တဲ့အလုံးလုံးတဲ့နေရာတွေကိုသွားပါတယ်နော်ဒါ EIA TIA ရဲ့ structure နေရာဆိုလို့ရှိရင်သူကတည်တံ့ထားမဲ့ specialized component တွေထားတဲ့နေရာပေါ့ equipment room လို့ခေါ်ပါတယ်နော်အဲ့ဒီ equipment room မှာဆိုရင်တော့အများကြီးတွေ့ရမှာက equipment rack တွေကိုတွေ့ရမယ် patch pan တွေတွေ့ရ pan တွေတွေ့ရမယ်ညခုနကပြောတဲ့ what area တွေ့ရပါမယ်နော်အော်ဒီမှာဆိုလို့ရှိရင်ဟလာဆရာတို့က equipment room မှာဆိုရင်အခုလိုမျိုးဒီ cable တွေကို horizontal သွတ်တန်းထားပါတယ်သူရှိကိုဒီ equipment room ထဲကိုရောက်လာတယ်နော်ဒါ web station တွေမဟုတ်ပါဘူးဒါတော့ဒီနေရာနဲ့ဒီအဆောက်အဦတွင်းမှာဒီ bearing တွေမှာ run နေမှာတကယ်လုံးလုံးနေနဲ့ end user တွေရဲ့ web station တွေရှိမျိုးသူတို့ကနေ cable တွေကို ceiling ရာလေးကုလိုမျိုးလားတထွေကြီးပဲတွေ့တန်းထားပါတယ်ပြီးပြီဆိုကမှ equipment run တွေကိုဆရာကရောက်ရှိလာမှာဖြစ်ပါတယ်နော်ဟုတ်လားဒါ equipment run တွေကိုသူရောက်ရှိလာမှာဂျိုးတွေတွေ့တန်းထားမယ် equipment run တွေမှာနော်သူပါလဲဆိုရှင်တော့တွေ့ရမှာဖြစ်တယ်ပေါ့နော် cable တွေ့တန်းမှုတွေနော်ဟုတ်လားနော် cable တွေတွေ့တန်းလာပါတယ် equipment room တွေရောက်လာပြီအဲ့တော့ကိုယ့်ရဲ့ network အကြီးသေးပေါ်မူတည်ပြီး equipment room အကြီးသေး equipment room မှာလုပ်မဲ့ device တွေ့တန်းလာမဲ့ horizontal ဒီ wire တွေရဲ့အနေအထားတွေနည်းများတွေကွာသွားပါတယ်ပြီးရင်ခ
whenever switch to your ratio, good to be Yoshidama, Chipar. Not a year, you can run him a tamava. I hope you 8 years of several resolution of the equipment resting for Lida Gia on the equipment run him a gunna, equipment resting, tire. Equipment rest for a barley. Gunna said, switch to your outari, have the tire goes, you are design, Bayamara, Matavine, Sin, Sinny Dema, no, Steve Pia, Tata Yea Pia, so I do it hard. Angu, equipment, run loo, cobalt. No, to the Pomabi, the great standard yasu in 90 inches shiva. But the great hotel router is 50 years. Hala, the Anandi, 90 inches and tobar. No, hala, for example, equipment rusty, 90 inches, Serwan, Jeshim, and a near Madujawa. No, a Mimi, Lochin, and Nawaga, equipment router is 50, Nenene's Lucian, Nene. Equipment rug with dome. La Mimi and Nawaga, Chima, the Dema, Router is suited, Am Yabar resolution, or Equipment red, Nine Katiji, dome. But the Grimas, Equipment Rusty goes, Yawa, Unetama bar, no? La Uma is Jawadu, 4U, CU, 9U, Equipment Rusty, Shiva. Uma be CU solution, our Router Swiss Gogu Talu Yame. 9U solution, Router Swiss Gogu, D Retema, Telu Yar. I think this will do the edge of 42 U love. Now ready, she got how to do the edge of it. That's when 42 U. What do you come and rest the answer in the resolution? So, is a more router is 50 goes away. The la, to have your tab your Steve Pilu Yavare. The show me, you come ready the la, a boost auto board at Pangari, power supply anywhere, ready made Pavidava. I want any idea, she shall put a pain only Pavar. No? Now, you must router is 50 head on me. That's when you come and read them up. Router is switched to Terra, Shiva, Shia, Niara. Taro, eight or eight suit, not only Judah, Power, Shima, Bangari, Shime, Power Supply, Tanapoga, Niara, the Baylon, the Dudia Jovar. Tazo in our router is switched, listen, the cool of Telu Yare, 42 U, resty, Pippa. No, Tazo no, 9 U, rest for Kogula, Telu Yar, the resolution, said what about to a frame bomb and a beer to Tambia, a baby pie, a bomb of Bangari bomb. Maybe taking a swift patch panel with Yama Tembe, being beyond the key very well armed, you must then young man. The Yama said what a chart of ice tell you are the one of UPS power supply, Pimadari, Columbian, Payland, and how Nayanima, Tuembe, the Lurija, Nayan, the Lumia, Baylon, and Town Hammy, or not. Napa was no key very to the alarm, not a resolution or equipment Ronemba. Our resistive, good young Bamber, I'm having the equipment rusty them as well. A good snitch channel, Steve, piss on a Taleka, Master, Miera, Saint Dime, maintaining Ludacama, Travis Ludacama, Bubio, Yansan Lama, Pippa, Drew, Sacruiness, Yaruda, Jalai, not the Master Cujet Bobby Power. Not as region beyond it as in Miari, no? Man in the Power, Dema Panga Pare, Labu, Pony, Dino Pony Muyo, a booty so to put upon, Gumu Lotava. Sadiwe, equipment rest is shiva. Aro di maso yin, hala, patch panel. Aro kuwa, equipment rone ma patch panel yu re tong baare. Patch panel sura karo, riniyapi solution, saru, di workstation yaani laare, kumidani yaani laare, wire yu, router yu, system ma, daya yu ma tujin hu. Jama ta sinkan, sake po ho, no? Aro ku, patch panel yu, adi ma ta sink tulai baare. Kuna saru, shima, pants down to ne, saru, tue ten baare. No, I have a patch panel. That's why I was saying, who suck it, no electronic suck it, my bow. You to a den, device to Kuba, a patch panel. Why are you doing my lavi to a den hour? He's a patch panel, I'm not the same. Gonna assist you or are you? Tell what you were the same to a den. The nearby was an off. Use our air, commutaria, lare, key very good. Router is sister with your diam to wow. Yarema patch panel, Hamune, the same can be my serua, to our. No, Daria patch panel. He was in Shia Jimazo in Azu, Aji 45 Conadari, Miyavam, Namadi Shiva, Liberi Kalu Yar. No, Tapas Panay, Naufaba. No, Ta Saki Mohoba. Gona Shima said, Pan Sound, Dune, Hoblady, Matuzu, Away. Why are you Matu and Dami Pan Sound, two line resolution? Why are you the Connect Kedame? No, Pas Panama. The Naufamba, Guru Miyara. No, to say, Becky, very good Pas Panay, Naufamas, Connectima, Pas Sound, Dune, South Tame. No, people so in that so in past panel yala. People so in past panel aumama, imi tome router switch table, the same tower, nigga so the same tare.
그래서 호박이 내년가 이 왑 에리아마 시대 꿈이라니 라레 와야리디 라우라리 수수 다야임라우 빠스판에 나고 웨메 빠스판에 라서 조도리네 미미 동진에 라우라리 수수고 변비 뚜단마 핏바 디 빠스판에 라우라리 수수고 코나 브레 이퀴먼트 레스템마 서와 신 신트 신트 신지 서와 태다마 핏바 어 디마 소인 서와 블루라메 소인 되게 로로메 웹 스테이션 เนาะ any web station lame chuu ri router ri hub ri switch ri ko dai yai ma thoe ba au ja na ma patch pan ne khan da ba no di patch pan ne no ai patch pan ne ko di patch pan ri switch ri ko di ma equipment ri the ma sia wa the tha ma di equipment ri the ma no a lo naw ta ka thap pyo ma so yi shi ma le khona sa wa hotel place ko tong kae ba le na khona pyo hostel ri hotel ri na sa lo di airport ri ma tong ba le no hotel ri ai hotel ri di sewa ma user di hla nayan ma shi de hop rate ko sewa thoe pi yo internet no network ko tong yong be no di equipment run de ma shi de switch de router de yu la thoe sia ma lo bu no a lo network tama ri di tat san ya equipment di run de ma shi de device de ko nayan de ma sia ro wa da mo ceiling de ma twae la me pi nayan ma ku lo hop rate ne le da me ai hop rate ko ခုန ရှိမှာ ဆရာကနေပေါ့ pan sound နဲ့ အခုလို မျိုး patch panel လို့တွေ့တန်းပါမယ်ပြီးရင် အသုံးပြုမဲ့ user တွေဒီမိမိရဲ့ laptop မိမိရဲ့ computer ကို ဆရာပေါ်လဲ ဆိုရင် လာမယ် ပြီးရင် ချိုး patch cable ပေါ့ နော် ခုနကပေါ်တဲ့ straight cable လေး တွေနဲ့ ချိုးတို့လေးနဲ့ လာ ထိုးအသုံးယုံမယ် နော် ဒါ user တွေဘက်က ကြည့်မယ် ဆိုရင် တစ်ဖက်က ကြည့်မယ် ဆိုလို့ရှင်တော့ ဆရာ network designer တွေက network administrator တွေ engineer တွေ ဘာလုပ်တယ် မလဲ ဆိုရင် နေရာနေရဲ့ wall plate ကနေ ceiling နေရာနေ ချိုး တွေ တွေ့တန်း လာမယ် ပြီးရင် equipment room မှာရှိတဲ့ patch panel issue အခုလိုမျိုးလာပြီးတော့ တွေ့တန်းထားမယ် ဒါကိုဆရာပြောလို့ဆိုရင် draw cable လို့ခေါ်ပါ ဒီအတွင်းပိုင်း တွေ့တန်းမှုကို draw cable တစ်ဖက်က hot plate တစ်ဖက်က hot plate ကတစ်ဖက်က web station မှာရှိတဲ့ hot plate တစ်ဖက်က equipment room ထဲမှာရှိတဲ့ patch panel ဟုတ်လားအဲ့ဂျာတွေကို draw cable hot plate နဲ့ user သုံးမယ့်နေရာကို patch cable ပြီးရင် equipment room ထဲကိုရောက်လာပြီဆိုရင် equipment room ထဲကိုရောက်လာတဲ့ ကျိုးကိုလည်း head တွေ switch တွေ router ကိုဓာတ်ရိုက်မဝင်ပါဘူး ခုနကပြောဆို patch panel တွေကိုဝင်တယ် ပြီးပြီးဆိုကမှာ patch panel ကမှတစင် မိမိတွေ့တန်းခြင်းတဲ့ router switch တွေရှိကို เนาะ ကျိုးတို့ patch cable လေးနဲ့ ပြန်ပြီးတော့တွေ့တန်းတယ် patch cable เนาะ patch ဓာတ်လေးကြီးက patch cable အတူလေးတွေ ဒီကြားမှာနေရန်တဲ့ ဒီ equipment တွေ ਨੇ ကဘလောက်ဝင်မှန်းမသိဘူး ceiling တွေရှိရနေလာမယ် draw cable เนาะ ဟုတ်လား ဒီလိုမျိုးနဲ့တွေ့တန်းပါလေ တကယ်လက်တွေ့အပြင်မှာတော့ ဒါပဲနဲ့ တချို့သော တမန်ရုံသုံး office တွေမှာတော့ဒီလိုမျိုး standard နဲ့မသုံးဘဲနဲ့ ဒီလိုကြားထဲမှာ hop plate တွေမခံတော့ဘူး patch panel တွေမခံတော့ဘူး ဓာတ်ရိုက် web station မှာရှိတဲ့ဟလာ cable ကိုပဲဘယ်လိုလားတွေ့တန်းမလဲဆိုရင် half switch router တွေကိုဓာတ်ရိုက်လာပြီးတော့တွေ့တန်းတာမျိုးလဲအလွယ်လွယ်လေးတကူတွေ့တတ်ရပါလေ ဒါတွေကတကယ်တမ်းပြောမှာလို့ standard မဝင်ပါဘူး sun snip မကြပါဘူး တကယ်တမ်းဆိုနိုင်ငံတကာက standard ရဆိုရင် အခုလိုမျိုးတွေ့တန်းမှုမျိုးသားလည်း snip ကြပါ no di wire တွေ့တန်းမှု structure cable လीဟာ ဒါပေမဲ့ ကုန်ကျစရိတ်တွေပိုများလာမယ် installation လုပ်တယ် ဆရာကနေပေါ့ အဆင့်တွေပိုများလာမယ် budget ပိုပြီးတော့ကုန်ကြမှာဖြစ်ပါတယ် အဲ့တော့ wet area လောက်ခုနကပြောသလိုပဲ အလုပ်လုပ်တဲ့တကယ်နေရာဖြစ်ပါတယ် အဲ့ဒီ wet area နေရာတွေမှာ သုံးမဲ့ user တွေဒီ ခုနကပြောတဲ့နေရာမှာရှိတဲ့ hot outlet တွေမှာ ထိုးပြီးတော့ သုံးလိုက်ရုံပဲ အဲ့ဒီ hot outlet နဲ့ patch ဒီ equipment room ကို horizontal cable နဲ့ပြေးပါမယ် PC တွေဒီဟလာအဲ့ဒီနေရာမှာရှိတဲ့ hop outlet မှာထိုးပြီးတော့သုံးလိုက်မယ်ဆိုရင်တော့ ခုန horizontal ပြေးတဲ့ cable အမှတစင် equipment panel router switch တွေနဲ့သူတို့ဒီချိတ်ဆက်ပြီးတော့လိုချင်တဲ့ network service တွေကိုရရှိမှာဖြစ်ပါတယ် ဟောဒီမှာနေရာမှာမြင်ရတဲ့ hop outlet တွေပါသူဒီ RJ45 ဒီ shutdown အဖွင့်ပြီး RJ45 ဆိုတော့ ကောင်းတဲ့ထိုးသုံးယူမှာဒါကိုဆရာဘာလို့ခေါ်လဲဆိုရင် female RG45 jacket လို့ခေါ်ပါတယ်เนาะဒါရှေ့ဘက်ကမြင်ရတာဒါနောက်ဘက်ကခုနကဆရာပန်ဆောင်းလူနဲ့လုပ်တဲ့ဟာတွေပါเนาะ wire လေးကလူပဲတွေ့တန်းပြီးရောပန်ဆောင်းလူနဲ့လုပ်လိုက်မယ်ဆိုလို့ရှိရင်ဆရာကနေပြီးရောကုလို့ဟော jacket ဒီကောင်ရလာမယ်အဲ့ဒါကိုနောက်ဘက်မှာဆွတ်လိုက်မယ်ဆိုရင် user လေးလွယ်လွယ်လေးလေးကိုသုံးတဲ့ wireless area မှာသုံးတဲ့ဒီ RG45 jacket တွေကိုဆရာကရရှိလာမှာဖြစ်ပါတယ်เนาะအဲ့တော့ဒီမှာဆိုရင် computer ဒီ computer နောက်မှာရှိတဲ့ network cable နဲ့ ပြီးရင် တစ်ဖက်ကို အခုလိုလောက်ထားတဲ့ နေရာမှာထွက်နေတဲ့ hot plate မှာ hot female jacket မှာထိုးပြီးသုံးလိုက်ရုံနဲ့ရပါပြီ ဒီနေရာမှာရှိတဲ့ဟာဒီ
တစ်ဖက်က horizontal cable တိုင်းတွေ့တန်းပြီးတော့ equipment room ထဲမှာရှိတဲ့ဟလာ red ထဲမှာရှိတဲ့ patch panel ရမှာတစ်ချက် router တွေ switch တွေရှိရောက်သွားပြီးတော့တခြားသော device တွေနဲ့ချိတ်ဆက်သွားမှာဖြစ်ပါတယ်ဒါ workplace area ပါเนาะဒါခွဲခြားပြီးတော့ခေါ်ပြတာချင်းဖြစ်ပါတယ် web area equipment room horizontal cable အကြောင်းတွေကိုရှင်းပြခြင်းဖြစ်ပါတယ်အဲ့တော့ဟုတ်ပြီအာဒီကနေ့เนาะဒီ cable insulation ကန်းကန်နာမှာ twisted bay cable နဲ့ပတ်သက်ပြီးတော့ဘယ်လိုမျိုး insulation လုပ်ရတယ် insulation လုပ်ခင်မှာဘယ်လို standard တွေရှိသလဲเนาะ device A နီး B နီးပင်လေးရောက်တွေဘယ်လိုရွေးလဲ color တွေဘယ်လိုခွဲသလဲအဲ့လိုလိုကမှာ blue two c ကိုသုံးတယ်ဘယ်နေရာမှာတော့ဟလာ straight သုံးမယ်ဘယ်နေရာမှာတော့ cross သုံးမယ်ဒါလေးရှင်းပြခဲ့ပါတယ်ဒါနဲ့ပတ်သက်ပြီးတော့အသေးစိတ် insulation လုပ်ပုံအစင်းစင်testing လုပ်ပုံစစ်စစ်ကိုရှင်းပြပြီးတော့တကယ်လို့ဒီမှာဆိုရင်တော့ network cable တွေကိုဘယ်လိုမျိုးနဲ့ဟလာတွေ့တန်းကြလဲဆိုတော့ structure cable အကြောင်းကိုရှင်းပြခြင်းဖြစ်ပါတယ်အဲ့တော့ဒီနေ့သင်တဲ့သင်ခန်းစာနဲ့ပတ်သက်ပြီးရောအားလုံးဆရာတို့ကနားမလည်တာရှိရဆိုရင်အချိန်မီးမီးမြန်းနိုင်ပါတယ်ဒါနဲ့ပတ်သက်ပြီးတော့နောက်ပိုင်းမှာဆိုရင်တော့ဆရာတို့ကဟလာအပြင်မှာလက်တွေ့ဆရာတို့ကလှုပ်ဆောင်မှုလည်းရှိပါတယ်အဲ့တော့ဒီဗီဒီယိုသင်ခန်းစာလေးကိုဆရာတို့နားလည်ပြီးဆိုရင်တော့ like and comment ဒီမှာ reaction ပေးခဲ့ပါလို့ပြောခြင်းပါတယ်အားလုံးကိုကျေးဇူးတင်ပါတယ်